ဂျပန်သင်းနဲ့ပွဲမှာ10မိနစ်မှကစားခွင့်မရခဲ့ပဲအရန်ကုန်မှာသာအချိန်ကုန်ဆုံးခဲ့ရတဲ့နေမှာကမ္ဘာဖလားရဲ့16သင်းအဆင့်အဆုံးဖြတ်ပွဲစဉ်ဖြစ်ဘရာဇီးအသင်းနဲ့ဂျပန်အသင်းတို့ထိပ်တိုက်တွေ့ဆုံခဲ့ကြတဲ့ပွဲကြီးပွဲကောင်းမှာတော့အားလုံးအံ့အားသင့်သွားစေမဲ့သတင်းတစ်ခုထွက်ပေါ်လာခဲ့ပါသည်။အဲ့ဒါကတော့ဘရာဇီးအသင်းရဲ့အားထားတဲ့စူပါစတားကြီးနေမှာဟာဒီရေးကြီးတဲ့ပွဲစဉ်မှာအသင်းအတွက်ကွင်းနဲ့စီးပြီးတော့10မိနစ်မြပင်ပါဝင်ကစားခွင့်မရရှိပဲပွဲပြီးဆုံးတဲ့အထိမိနစ်0နဲ့သာအရန်ကုန်မှာအချိန်ကုန်ဆုံးသွားခဲ့ရလို့ပဲဖြစ်ပါသည်။ပွဲမတိုင်ခင်တုန်းကပရိသတ်တွေအားလုံးကနေမာတယောက်ကွင်းတွေကိုပြန်လည်ပါဝင်လာပြီးတော့ဂျပန်သင်းရဲ့ခန်းစစ်ကိုဒုက္ခပေးလိမ့်မယ်လို့အပြည့်အဝမျှော်လင့်ထားခဲ့ကြတာဖြစ်ပါတယ်။သို့တော်လည်းပဲနီးပြဖွဲ့ရဲ့နီးပြပိုင်းဆုံးဖြတ်ချက်ကြောင့်အသင်းရဲ့ကစားကွက်အခင်းချင်းအရပါနေမောက်လူစားလဲခွင့်မပေးခဲ့တာကြောင့်မလို့ဘောလုံးဝေဖန်သူတွေနဲ့ပရိသတ်တွေကြားထဲမှာအကြီးအကျယ်ရေးပန်းစားပြီးတော့ဆွေးနွေးစရာအကြောင်းအရာတစ်ခုဖြစ်လာခဲ့ရတာပါ။ဒါကြောင့်မလို့ကမ္ဘာဖလားရဲ့ဒီအကျိတ်နဲ့ပွဲစဉ်မှာနေမောက်အရန်ကုန်မှာပဲဒီတိုင်းထိုင်ခိုင်းထားတဲ့ဘရာဇီးသင်းရဲ့ဆုံးဖြတ်ချက်ကတကယ်ကိုစိတ်လှုပ်ရှားစရာကောင်းလာတယ်လို့ပွဲပြီးရတဲ့ပုံမှာလည်းပဲအများကြီးတက်ရောက်မှုရှိသွားခဲ့ပါတယ်။ကမ္ဘာကျော်စူပါစတားတယောက်ကွင်းမြင့်မာနေပဲပွဲကိုထိုင်ကြည့်နေကြရတဲ့ပုံရိပ်တွေဟာအခုချိန်မှာတော့ online စာမျက်နှာတွေထက်မှာအမိုက်စားဟိုးလေးတကြော်သတင်းတစ်ပုဒ်ဖြစ်လို့နေပါပြီ။